ကျွန်တော်တို့တရားလေးလာခြင်းအစီအစဉ်မှာ I heart ဟာ sing a song နဲ့ကျွန်တော်ဒီမှာအချင်းဆိုတာကိုကြားတယ်နဲ့ I heart ဟာ sing a song ဒီနှစ်ခုပေါ့နော်ဘာကွာလဲဆိုတာကိုဒါမှမဟုတ်အတူတူပဲလာအောင်နော်ဒီလိုရင်းရောရလာအလဲလဲလဲလေးသုံးလို့ရလာဆိုတာကိုကျွန်တော်လေ့လာအောင်ဖြစ်ပါတယ်ခင်ဗျာစကြည့်အောင်ပါကျွန်တော်ဒီမှာ hear တို့ see တို့ watch တို့ notice တို့ဒီ verb လေးကိုဘာလို့ခေါ်လဲဆိုတော့ verb of perception လို့ခေါ်ပါတယ်ဘာလို့ perception ရဲ့နောက်မှာကျွန်တော်တို့က now object ခံပြီးတော့ infinitive verb like တယ် to မခံတဲ့ infinitive verb like လို့ဒါမှမဟုတ် object plus နောက်က gerund ပုံစံပေါ့နော် ing ပုံစံနဲ့ရေးရှိတာကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာပြောပါမယ်သူက hear see watch notice so that verb of perception ရှင်ရဲ့နောက်မှာဆိုရင် object plus to မခံတဲ့ infinitive ပုံစံ like လို့ object plus ing ပုံစံနဲ့ like လို့ရှိပါဒါမဲ့ကျွန်တော်တို့အတိတ်ပဲတော့ watch မှုရှိပါတယ်စက်ကြည့်အောင်ပါကျွန်တော်တို့ကခုနလေးလုံးပေါ့နော် verb တွေကို hear see watch notice verb perception လေးခုကိုဒါ verb perception ကိုခေါ်တယ်ဆိုတော့လေးလာပြီးပြီးသိခဲ့ပြီးပြီးနောက်တော့အဲ့ဒီနောက်မှာ to plus infinitive ပုံစံ to မခံတဲ့ infinitive ပုံစံလိုက်တယ်လို့ gerund ပုံစံလိုက်တာကိုလည်းကျွန်တော်တို့လေ့လာခဲ့ပြီးခုနသိခဲ့ပြီးပေါ့နော်ဟုတ်ပြီဒါဆိုရင်ခုနကကျွန်တော်တို့ခေါင်းစဉ်ရဲ့ sentences နှစ်ကြောင်းဘာတွေခေါ်လဲဆိုတော့ကြည့်နော်I had a sing a song. I had a sing a song. ဘာလဲဆိုတော့ तू သချင်းဆိုတာကိုကျွန်တော်ကြားရတယ်ပေါ့နော်။အဲ့ဥပမာကျွန်တော်ဆက်ပြီးထိုင်တယ်။ကျွန်တော်ဆက်တဲ့ထိုင်မယ်။အဲ့ဒီအချိန်မှာ तू သချင်းဆိုတယ်။ဒါပြလို့ तू သချင်းဆိုပြီးတဲ့အချိန်နားထောင်တယ်။ပြီးတော့မှ तू သချင်းဆိုတာပြီးသွားတယ်။ဟာသချင်းအစအဆုံးဆိုတဲ့တခုလုံးကို तू ကကြားရတယ်ဆိုတဲ့သဘောဖြစ်ပါတယ်။ I had a sing a song ဆိုတာဟာဘာလို့ဆိုလို့လဲဆိုရင်ပြန်ပြောပါမယ်။ तू ကကမလီရဲ့တခြင်းမဆိုသေးဘူးသူအရင်ထိုင်နေအဲ့ဒီအချိန်မှာကမလီတခြင်းစားဆိုတယ်အဲ့တော့သူနားထောင်တယ်ပြီးတော့မှတခြင်းတောက်လျှောက်ကမလီဆိုသွားတယ်တခြင်းပြီးဆိုသွားတယ်အဲ့ဒါဆိုတခြင်းဆိုတာအစအဆုံးကိုသူကနားထောင်လိုက်ရတယ်အဲ့ဒီသဘောဖြစ်ပါတယ် I had a sing a song ကျွန်တော်သူမှတခြင်းဆိုတာကိုကြားခဲ့ရတယ်ဒါဆိုတော့သိမယ်ထင်ပါတယ်ဆက်ကြည့်အောင်နော်နောက်တစ်ခုက I had a sing a song I had a sing a song ကဘာလဲပေါ့နော်ဘာတိပဲလဲဆိုတော့ကလေးမလေးတခြင်းဆိုတချင်းဆိုတဲ့အချိန်မှာတချင်းဆိုတဲ့နာကိုသူကဖြတ်သွားလိုက်တယ်ဖြတ်သွားလိုက်တဲ့အခါမှာသူကတချင်းစုံနေတာကိုကြားတယ်တစုံတစကြားတယ်တပုတ်လုံးကြားတဲ့ပုံစံမဟုတ်ပါတချင်းစုံနေတဲ့တော့ဘက်လောက်ကိုသူဖြတ်သွားတဲ့အချိန်မှာတချင်းစုံနေတဲ့ဟာလေးကိုကြားတယ်အဲ့ဒီတည်းဖြစ်ပါတယ်ဒါတော့ I had to sing a song ဖြစ်ပါတယ်ခုန I had to sing a song ကကျွန်တော်သူကစထိုင်နေအမကလီမာလေးတချင်းစားဆိုတယ်သူကထုံဆူလာကိုနားထောင်နေကြားတယ်ပြီးတော့မှတချင်းစုံပြီးသွားတယ်သူကတချင်းဆိုတဲ့အစဆုံးတပုတ်လုံးကြားတယ်အတိတ်ပဲဖြစ်ပါတယ်အခု I had to sing a song နဲ့အတိတ်ပဲကျတော့သူမှတချင်းစုံနေတာကိုသူကအဲ့နာမှာဖြတ်သွားတယ်သူကြားလိုက်ရတယ်ဆိုပေမဲ့အတိတ်ပဲဖြစ်ပါဒါဆိုတော့ဒီတစ်ခုကိုပြချင်တဲ့ချက်ကိုလေ့လာလို့နားလည်လေလို့ယူဆပါတယ်ခင်ဗျာကျွန်တော်ဆက်ပြီးတော့ဒီ verb perception ရဲ့သဘောကိုဆက်ပြီးတော့ကြည့်အောင်နော်ခုနကျွန်တော် verb လေးလုံးနဲ့တွဲပြီးတော့ရှိရတဲ့ ing ပုံစံကိုဆိုရင်လည်းကျွန်တော်ကိစ္စတွေကိုထပ်တလဲလဲလုပ်တယ်ဆိုရအဓိပ္ပာယ်နဲ့အဲ့သဘောနဲ့လည်းသုံးတာကိုတွေ့ရမှာဖြစ်ပါတယ်ဥပမာကိုကြည့်အောင်နော် I saw him throwing stones at the dog ခွေးတွေကိုကြောက်တုံးနဲ့ပြစ်ခတ်တာကျွန်တော်သူခွေးတွေကိုကြောက်တုံးနဲ့ပြစ်ခတ်ကြောက်တုံးတွေနဲ့ပြစ်ခတ်တာကိုကျွန်တော်တွေ့ခဲ့တယ်ဒီဥပမာမှာဆိုရင် तू ကခွေးတွေကိုကြောက်တုံးနဲ့ဒရဇက်ပြစ်ခတ်တယ်ဆိုရဲသဘောဖြစ်ပါတယ် I saw him throwing stones at the dogs ခွေးတွေကိုကြောက်တုံးနဲ့သူခွေးတွေကိုကြောက်တုံးနဲ့ပြစ်တာကိုကျွန်တော်တွေ့ခဲ့ရတယ်ခွေးတွေကိုဒရဇက်ပြစ်နေဆိုတဲ့သဘောဖြစ်ပါတယ်ဆက်ကြည့်အောင်နော် possessive forms ပေါ့နော် apostrophe s ကိုတော့ ing form နဲ့တွဲတုံးလို့မရဘူးဥပမာကိုကြည့်အောင်နော် I saw Peter getting out of the train ပီတာကျထားပေါ့ဆင်းလာတာကိုငါမြင်လိုက်တယ်ကျွန်တော်မြင်လိုက်တယ်အဲ့လိုမှမဟုတ်ရင် I saw Peter's apostrophe s getting out of the train ဆိုရင်တော့ဒါမှားတယ်ဖြစ်ပါတယ်မှားမှာဖြစ်ပါတယ်ကျွန်တော်ကတော့ verb of perception လေးခုပေါ့နော် hear see watch noticeအဲ့ verb perception လေးခုကိုကျွန်တော်ပထမဆုံးလေ့လာခဲ့ရတာနောက်မှ verb perception လေးခုက object ခံပြီးတော့ to မခံတဲ့ infinitive ပုံစံလိုက်တာကိုလေ့လာခဲ့တယ်။နောက်တစ်ခါဒုတိယတစ်ခုကတော့ gerund ing ပုံစံလိုက်တာကိုလေ့လာခဲ့တယ်။တခါအဲ့နောက်မှသူက verb 3ပေါ့နော် past participle လိုက်ပြီးတော့လည်းသုံးလို့ရှိတယ်။အဲ့လိုသုံးတယ်ဆိုရင်သူက passive adjective ပေါ့နော် passive adjective စောင်းတာကိုတွေ့ရမှာဖြစ်ပါတယ်။ဥပမာကိုကြည့်ပါ I heard my name is repeated several times.ငါတန်ကိုအချိန်ပေါင်းများစွာခေါ်နေတာကိုငါကြားခဲ့ရတယ်။ तू ကမခေါ်နေတာသူ့ကိုခေါ်နေတာကို तू ကကြား तू ကိုခေါ်တာကို तू ကကြား။ passive adjective ပဲဖြစ်ပါလေ။ဒါတော့ကျွန်တော်တို့နောက်တစ်ခုထပ်မှတ်ပါပေါ့နော်။ပြန်ပြောမယ်ဆိုရင်ကျွန်တော် verb perception ကိုနောက်က object ခံပြီးတော့ to မပါတဲ့ infinitive verb
ခံပြီးတုံးတယ်နောက်တစ်ခါကျွန်တော် ING ပုံစံလိုက်ပြလို့တုံးတယ်အခုတစ်ခါတော့ pass party ပဲလိုက်ပြီးတုံးတာကိုကျွန်တော်လေ့လာခဲ့ရတာဖြစ်ပါတယ်ဘာ look at ကတော့ true ချပါတယ် look at ရဲ့နောက်မှာကျွန်တော် ING ပုံစံလိုက်ပြလို့တုံးလို့ရှိသလိုနောက်က to မခံတဲ့ infinite ပုံစံလိုက်ပြလို့လည်းတုံးလို့ရှိဘာမှတုံးလဲဆိုတော့ look at ရဲ့ဘလို့တုံးလို့ရှိလဲဆိုတော့ look at ရဲ့နောက်မှာ to မပါတဲ့ infinite ပုံစံကိုတော့ American English မှာတုံးလို့ရှိပါတယ် look at in dance သူကတော့ဟိုကြီးစံဒါမှကျွန်တော် look at in dance ရတာကျွန်တော် British English ပေါ့နော်အဲ့လိုသုံးနေရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော် verbal perception အသုံးတွေကိုလေ့လာကြတာဖြစ်ပါတယ်ခင်ဗျာဒီဆက်ထဲမှာပဲကျွန်တော်ပထမဦးဆုံးနာခေါင်းစဉ်မှာပါတဲ့မိကုံးလေးကိုလည်းအားလုံးကနားလည်ကြလိမ့်မယ်သူအထိပ္ပယ်ကို sentences နဲ့ကြောင်းအထိပ္ပယ်ကိုလည်းအားလုံးကနားလည်သဘောပေါက်ကြမယ်လို့ယူဆပါတယ်ခင်ဗျာကျေးဇူးတင်ပါတယ်